ဖြစ်ပါတယ် This laboratory is responsible to produce exactly what you just tried. အခုကျွန်တော်တို့လုပ်ခဲ့တဲ့နော်အခုလက်စိခဲ့တဲ့ဥစ္စာဒီရလေးပဲနော်ထုတ်လေ့လာပြီးထုတ်ထားတာဖြစ်တယ် And other cosmetic products that we sell here and online. ပြီးတော့ကျွန်တော် online ကရောင်းတာလည်းရှိတယ်ဒီမှာလည်းရောင်းတာရှိပါတယ် Notice that the prices online are a bit more expensive than here. အဲ့တော့ဒီမှာထက် online ကပိုဈေးကြီးပါလိမ့်မယ် We have a scientific advisory board that signs each and every product that comes out of here. ဒီကနေထွက်လာတဲ့ထုတ်ကုန်တစ်ခုချင်းစီတိုင်းအတွက်ပေါ့နော်အကြံပေးပြီးတော့ကြည့်ရှုပေးတဲ့ပညာရှင်တွေရှိပါတယ် If it's not good enough, it won't go out to marketing at all. အဲ့တော့နော်ဒီဈေးလေးကွက်ထဲမှာရောင်းဖို့ရန်ဆိုတဲ့$10မ$10ဆိုပြီးတော့ဆုံးဖြတ်ပေးတယ် One very popular cream around here is called rehabilitation cream. ဒီနာမနာမည်ကြီးတဲ့ဒီ cream တစ်ခုကတော့ rehabilitation cream လို့ခေါ်တဲ့စောစောမနော်စီသက်သေခံသွားရတာပေါ့နော် A lot of customers, we never meant it to be so medicinal. အဲ့တော့တကယ်တော့ပစ္စည်းရောင်းချင်လို့အဲ့ပုံစံမျိုးနဲ့ပြောတာမဟုတ်ပါဘူး But a lot of customers came back with good feedbacks about it, ဒါပေမဲ့ကျမတို့ကြားရတဲ့ຢာကတော့ဝယ်သွားတဲ့သူတိုင်းကြီးကကောင်းတဲ့သတင်းတွေပြန်ကြားရတယ် saying it really helped them with eczema and psoriasis, ဒီလမ်းနဲ့ပတ်သက်တဲ့ယောဂတွေနဲ့ပတ်သက်ကောင်းသွားတဲ့ຢာတွေပေါ့နော်ကြားရတယ် even with rosacea and seborrhea. တော့ဒီနှာခေါင်းအသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့ຢာတွေနဲ့ပတ်သက်ပြီးတော့လည်းကောင်းတဲ့ຢာကိုတွေ့ရတယ် And all these scars and itches and rashes. ပြီးတော့ရေပြားပုံးပဲຢာရည်နဲ့ဥစ္စာတွေနော်အမာရွတ်တွေပျောက်ကင်းတဲ့ຢာတွေကြားရတယ် Here we have the machinery room. ဘယ်မှာတော့နော်ဆက်လေပတ်နေတဲ့ဆက်ကိုတွေ့ရလိမ့်မယ် It was very active during November, December, the harvest season. အဲ့တော့ November December အချိန်ကတော့နော်အားလုံးဒီရိတ်သိမ်းတဲ့အချိန်တန်မြင်ပြီးမဲ့တဲ့အချိန်တွေ့ကြောင်းမလို့အရင်လို့ရတဲ့အချိန်က Which was only a month ago. လွန်ခဲ့တဲ့တလလောက်ကပါပဲကျွန်တော်တို့တော်တော်လေးအလုပ်များခဲ့တယ် So now we are going to taste some extra virgin olive oil. အားကြောင့်လို့ကျွန်တော်တို့လောလလထုတ်ထားတဲ့နော်အူးသီးပေါ့နော်အူးဆုံးသောဒီတန်မြင်စီကိုကျွန်တော်တို့စမ်းသပ်ဖို့ဖြစ်တယ် It's very fresh because it was harvested just not too long ago. တိတ်မကြခင်ကပဲကျွန်တော်တို့ရိတ်သိမ်းပြီးတော့ချွေလေးပြီးတော့ဒီလိုမျိုးစီထုတ်ထားတဲ့ကြောင့်မလို့အရင်လက်ဆက်နေပါသေးတယ် So please follow me. ဒါကြောင့်လို့ကျွန်တော်တို့ကလိုက်ခဲ့ပြီး